Oke, Bang. Gini, jalur di Dugoa. Senza senjen biro. Kong ayu bu. Tramiao ya jan. Akan ji seli. Apa nge seng a pi bari. Tawara piaga le. Abe jau. Ngagu ohe teni. Idu ila amyuda. Ruzi. Tetoa ဒီကျင်းကမလိုက်တော့ဘုရားသခင်ရဲ့ဣတိဘုရားသခင်ရဲ့ကြာပို့ဆောင်မောကြီးမကဒီနေ့ကျွန်တော်တို့နှစ်သစ်ဖြစ်တဲ့2023ခုနှစ်ဇန်နဝါရီမှာကျွန်တော်တို့ကိုပို့ဆောင်ပေးတယ်ဘုရားရဲ့ကျေးဇူးတော်ကြီးလာပါတယ်သို့တော်ညာလဲ345ရက်တော့ကြာပါသေးတယ်အဲ့ဒီ345ရက်ရဲ့လမ်းကြီးမှာကျွန်တော်တို့ဘာတွေဖြစ်လာကျွန်တော်တို့လုံးဝမသိဘူးကျွန်တော်တို့နားမလည်ဘူးသို့တော်ညာလဲဒီနေ့ကျွန်တော်တို့အတူတကွဖျားနဲ့အတူရှောက်လန်းပြီးတော့အသက်ရှင်နိုင်စေဖို့ရန်ခொနကကျွန်တော်ထွန်းမြောက်ဝါကျမ်းခန်းကြီး14အပိုင်ငယ်15ကိုအခြေခံပြီးတော့ကျွန်တော်ခွန်အားပေးမှာဖြစ်ပါတယ်ခொနကကျွန်တော်ဖတ်သွားတဲ့သမာကျမ်းစာကတော့ကျွန်တော်တို့အားလုံးသိပါတယ်ခရစ်ရှ်နှစ်ပေါင်း1400ခန့်လောက်ကအဲမှာဘုရားသခင်ကပေါင်းဖို့ရအဲတာဝန်ပေးတယ်ပေါ့ရွေးကောက်တယ်ပေါ့အဲ့ဒီချိန်မှာမောရှိကဖခင်ရဲ့စကားကိုနားထောင်ပြီးတော့သူကဣသရေလလူမျိုးတွေကိုကျောင်းမှာအဲ့ဒီမှာဣသရေလလူမျိုးတွေကသူတို့တွားရင်းနဲ့ခရီးတစ်ခုဖြစ်တဲ့အဲ့ဒီလမ်းခွလတ်မှာသူတို့ဘာနဲ့တွားတွေ့လဲဆိုတော့သူတို့ရှေ့မှာအေရုံပင်လင်းနဲ့တွားတွေ့တွားတွေ့တော့သူတို့ကအော်ဟစ်တာပေါ့မောရှေကိုမေးတာပေါ့ဘယ်လိုလဲပေါ့နော်မောရှေကလည်းဖျားသခင်ကိုမေးတယ်အဲ့ဒီမှာမေးတဲ့အခါမှာဘုရားသခင်ကမောရှေကိုဗာပြန်ပြောတယ်ဆိုတော့တဲ့။ထာဝရဘုရားကလည်းအဘဲကြောင့်ငါ့ကိုအော်ဟစ်သနီဣသရေလအမျိုးသားတို့သည်တက်သွားစေခြင်းကမှားလိုက်တော့။မောရှေတဲ့ဣသရေလလူမျိုးတွေကိုပဲရှေ့သို့တက်သွားစေခြင်းကပြောလိုက်ပါတဲ့။ဟောရှေ့သို့တက်သွားစေခြင်းကပြော။ဒါဒီစကားလေးကကျွန်တော်တို့သမာကျမ်းစာထဲမှာကြည့်လိုက်တဲ့အခါမှာတော့တူတူလေးပဲဒါပေမဲ့ကျွန်တော်တို့ကိုသင်ခန်းစာအများကြီးပေးပါတယ်အဲ့ဒီထဲကအကြောင်းအရာလေးကျွန်တော်၃ချက်လောက်ခွန်အားပေးခြင်းပါတယ်နံပါတ်1တစ်ချက်အနေနဲ့ကဘာလဲဆိုတော့ရှေ့သို့တက်သွားရမယ်နော်ခုနကတမန်ကျမ်းစာကပြောတယ်ရှေ့သို့တက်သွားစေခြင်းကမှားလိုက်တော့ရှေ့သို့တက်သွားရမယ်အဲ့ဒီမှာဘာဖြစ်လို့ရှေ့သို့တက်သွားရတယ်လဲဆိုတော့ဣသရေလလူမျိုးတွေကအခက်အခဲနဲ့တွေ့ကြုံရအသူတို့အခက်အခဲတွေကဘာတွေလဲဆိုတော့နောက်ကအေဂုတ်တုစစ်သားတွေလိုက်လာတယ်ဒါလည်းအခက်အခဲပဲနောက်သူတို့ရှေ့ကြီးလိုက်တဲ့ခါမှာတော့ရှေ့မှာကအေရုံပင်လေကြီးနောက်ကတော့အေဂုတ်တုစစ်သားရှေ့မှာတော့အေရုံပင်လေကြီးဘေးတစ်ဖက်တစ်ချက်ကိုကြီးလိုက်တဲ့ခါမှာဘေးတစ်ဖက်တစ်ချက်မှာလည်းတောင်ကပြန်နေနဲ့အဲ့ဒီမှာသူတို့အဲ့ဒီဒုက္ခဆင်းရဲခြင်းအခက်အခဲတွေသူတို့တွေ့တဲ့ခါမှာသူတို့ကပေါ်ဟက်တယ်သူတို့ဘလောက်ထိအခက်ခဲတွေကြုံရလဲနောက်ဆုံးသူတို့တော်တော်လေးညှီးတွားပါလေသူတို့ဗမာညှီးတွားလဲဆိုတော့ကျွန်တော်တမန်ကျမ်းစာထဲမှာပြန်ကြည့်တဲ့အခါထွန်းမြောက်ဝါကျမ်းခန်းကြီး14အပိုင်းငယ်17စနစ်မှာကြည့်တဲ့အခါမှာဣသရေလလူမျိုးတွေသူတို့ညှီးတွားတယ်အေဂုတ်တုနိုင်တဲ့သင်ကြိုင်းမရှိသောကြောင့်ဤတော်၌သေစေခြင်းကငါတို့ကိုခေါ်ဆောင်ခဲ့သလိုတဲ့ငါတို့သည်တဲ့ဤတော်၌သေရသည်တဲ့အေဂုတ်တုလူတို့ရဲ့ချိုခံပြီးတော့တေတာကပို့ပြီးတော့ကောင်းတယ်တဲ့เนาะအဲ့ဒီလိုသူတို့ကမောရှေကိုအပြစ်တင်တယ်ဒါကတော့ဣသေလလူမျိုးတွေခொနကအခက်ခဲတွေကြုံတွေ့တဲ့ခါမှာသူတို့ညီးတွားတယ်သူတို့ဘလောက်ပဲညီးတွားတွားဘလောက်ပဲအခက်ခဲရှိဘုရားသခင်ကလူကိုမုန်းတဲ့ဘုရားမဟုတ်ပါဘူးเนาะလူကိုချစ်တဲ့ဘုရားဖြစ်ပါတယ်ဘုရားကတတိတည်တဲ့ဘုရားဖြစ်ပါတယ်ကျွန်တော်တို့အမြဲတမ်းရှိတယ်လောကထဲမှာမိဘတွေတခါတရံကျွန်တော်တို့ကိုယ်သားသမီးတွေဆယ်စီးပြီးတော့မြင်းရံတာကျွန်တော်တို့လူကျင်တဲ့အခါကျွန်တော်တို့မိဘတွေတခါတရံမှုသာသုံးပါတယ်
ဒါပေမဲ့ဘုရားသခင်ကမှုသားမတော်ဘူးเนาะဘုရားသခင်ကဂတိတော်ရှိတယ်เนาะဂတိတည်တဲ့ဘုရားဖြစ်တယ်သူ့ရဲ့ဂတိတည်တာကိုကျွန်တော်တို့ဗမာတွေ့ရလဲဆိုတော့ထွန်းမြောက်အကျမ်းအခန်းကြီး14အပိုင်းငယ်73 74မှာတဲ့เนาะမစိုးရိမ်နဲ့တဲ့ယနေ့ပြတော်မူသောကယ်တင်ခြင်းကိုကြည့်ရှုတော့သင်တို့သည်ယနေ့မြင်ရသောအဂုတ်တုလူတို့ကိုနောက်တစ်ပံအလင်းမမြင်ကြဟုမိတ်တော်မူလေမင်းတို့တဲ့သူတို့ကိုတဲ့သေသေးချာချာကြည့်ထားတဲ့နောက်တစ်ခါအဲ့ဒီလူတို့မျိုးတွေကိုတဲ့မင်းတို့ကြည့်ကြည့်ဘလို့မှကြည့်လို့မရဘူးတဲ့ဟောဒါကဖယားဂတိတော်ဖယားကဂတိတည်တဲ့ဖယားဖြစ်တယ်တော်နည်းတူပဲတမန်တော်ဝိတုခန်းကြီး78အပိုင်းငယ်90မှာရှင်ဘောလူကိုလည်းသူဘာပြောလဲရှင်ဘောလူတဲ့မကြောက်နဲ့တိတ်ဆိတ်စွာမနေနဲ့ဟောပြောတော့ငါသည်တဲ့တင်နဲ့အတူရှိသည်ဟုအားပေးတော်မူ၏တဲ့เนาะဘုရားသခင်ကတကယ်ပဲဒီနေ့ကျွန်တော်တို့လောကလူသားတွေအပေါ်မှာတကယ်ပဲဂတိတည်တယ်เนาะအင်မတန်မှဒါကျွန်တော်တို့ဒီနေ့ယုံကြည်ခြင်းကြီးဖို့လိုပါတယ်เนาะဒါတတိချက်အနေနဲ့ကျွန်တော်တို့ဒါသင်ခန်းစာယူဖို့ဖြစ်ပါတယ်ဒုတိယအချက်အနေနဲ့ကလူရဲ့အလုံးနဲ့ဘုရားသခင်ရဲ့မာစာခြင်းဒုတိယတစ်ချက်ကလူရဲ့အလုတ်ကဘာတွေလဲဆိုတော့ကျွန်တော်တို့ရှေ့သို့တက်သွားရမယ်ဒါကတော့လူရဲ့အလုတ်နံပါတ်1တစ်ချက်ကရှေ့သို့တက်သွားရမယ်ခုနကလည်းဘုရားသခင်ကမောရှေကိုဣသေလလူမျိုးတွေတဲ့ရှေ့သို့တက်သွားစေခြင်းကမှားလိုက်တော့လို့သူကိုယ်တိုင်မိတ်တော်မူတယ်ဒါကြောင့်လူရဲ့အပိုင်းကဘာလုပ်ရမလဲဆိုတော့နံပါတ်1တစ်ချက်ရှေ့သို့တက်သွားရမယ်ဟုတ်ပြီဒုတိယတစ်ချက်တဲ့ယုံမာခြင်းကဲရမယ်ဒုတိယတစ်ချက်တတိယတစ်ချက်ကတဲ့ဖယားသခင်ကိုအမှန်တကယ်ယုံကြည်ရမယ်တဲ့ပြီးရင်လေးချက်တစ်ချက်ကရဲရင်တဲ့စိတ်နဲ့ရှေ့သို့တက်ရမယ်ဒါကလားလူရဲ့အလုတ်လှုပ်ဆောင်ရမယ်အချက်လေးချက်ဖြစ်ပါတယ်ဟုတ်ပြီအဲ့ဒီအချက်လေးချက်ပြည့်စုံပြီဆိုရင်တော့ဖယားသခင်ကမဆာပြီဒါရဲ့ဘမမဆာလေဆိုတော့ကျွန်တော်တို့တမချမ်းသာကိုကြည့်ပြီးတော့ခွန်အားယူဖို့ဖြစ်ပါတယ်ကျွန်တော်တို့လောကစာပေတွေကိုကျွန်တော်တို့ကြည့်တဲ့အခါကျွန်တော်တို့ခွန်အားမရအောင်တမန်ကျမ်းစာပြန်ကြည့်တယ်ထွန်းမြောက်ရာကျမ်းအခန်းကြီး14အပိုင်းငယ်19 20မှာဖယားသခင်မာစာပြီးဖယားသခင်ဤကောင်းငင်တမန်သည်နောက်၌လိုက်သည်ဖြင့်မိုးတိမ်တိုက်သည်သူတို့ရှေ့၌ဤသေးလတတ်ဇကြသို့ရောက်သောအေဂုတ်တုလူတို့တစ်ဖက်၌မောင်မိုက်သောမိုးတိမ်ဖြစ်၍ဣသေလလူတို့ဘက်၌အလင်းပေးလျက်နေသဖြင့်တညလုံးနဲ့တဦးနဲ့တဦးတဲ့မချဲကန့်နိုင်ကြဘုရားသခင်အလုတ်လုပ်ပြီးတော့ဂတိတည်တယ်လူပိုင်းကလှုပ်ရှားလှုပ်ပြီးဆိုရင်တော့ဘုရားပိုင်းကတော့တကယ်ပဲတာဝန်ကျေတယ်ဘုရားဂတိတည်တယ်ဘုရားသခင်လှုပ်ပြီးနော်အဲ့ဒီမှာနောက်ဒါရင်ပဲလားဆိုတော့မဟုတ်သေးဘူးဆက်ပြီးတော့ကျွန်တော်တို့တမချန်းဆိုင်နဲ့တမချန်းစာထဲမှာအာယူဖို့လိုပါတယ်။ဖမ်းမြောက်ဝါကျန်းအခန်းကြီး14အပိုင်းငယ်20နဲ့တက်မှာမောရှေသည်တန်တန်တော်ကိုချီ၍ပင်လေပေါ်၌လက်ကိုဆန့်တော်အခါပင်လေသည်ကွဲအပ်သွား၏အဂုတ်တုလူတို့သည်ပင်လေအလေ၌ရှောက်သွားကြ၏တဲ့နော်။အလားကဘုရားသခင်ရဲ့တကောတော်နဲ့လှုပ်ဆောင်ချက်ဂတိတည်တဲ့ဘုရားနော်ဂတိမတီးတဲ့ဘုရားမဟုတ်ဘူးဂတိတီးတဲ့ဘုရားလူပိုင်းကရှေ့သို့တက်မယ်ဂျုံမားချင်းကင်းမယ်ဘုရားကိုအမှန်တကယ်ယုံကြည်မယ်ရဲရင်နဲ့စိတ်နဲ့ရှေ့သို့တက်မယ်ဆိုရင်တော့ဘုရားသခင်ကကျွန်တော်တို့လောကလူသားတွေအတွက်အလုတ်လုပ်ပါတယ်နော်ဂတိတီးတဲ့နောက်ကျွန်တော်တို့တမန်ကျမ်းစာထဲမှာပြန်ကြည့်လိုက်တဲ့အခါမှာဘုရားသခင်ဂတိတီးလားမတီးလားဆိုတာဖွံ့ဖြိုးရာကျမ်းအခန်းကြီး14အပိုင်းငယ်19ကနေပြီးတော့28အေဂုတ်တုလူတို့အေဂုတ်တုလူတို့ကလည်းလိုက်ဝင်ကြသောအခါပင်လေအလဲမှာလက်ကိုဆန့်လောဟုမောရှေကိုမိတ်တော်မူသဖြင့်ပင်လေရေသည်ပြန်လာ၍အဲပြန်လာ၍ဘိုးချေအပေါင်းတို့သည်သေခြေပျက်စီးခြင်းသို့ရောက်ကြ၏နော်မောရှေတဲ့မင်းရဲ့လှန်တန်တော်ကိုပင်လေတော့ပြန်ချပါတဲ့အဲ့ဒီချိန်မှာတဲ့အဂုတ်တုစစ်သားတွေနောက်ကလိုက်ဝင်လာတဲ့ခါမှာတဲ့ပင်လေကြီးကလွှမ်းပြီးတော့ဖုံးလိုက်တဲ့ခါမှာတဲ့အာ
ပြည့်စည်တာဒါကပုံမြင်မဟုတ်ပါဘူးဒါတကယ်ဖရာသခင်ရဲ့တကောအကျမ်းစာထဲမှာကွက်ကွက်ကွင်းကျွန်တော်တို့တွေ့ရတယ်အဲ့ဒီလောက်ကောင်းတဲ့ဘုရားကိုတခါလေကျွန်တော်တို့မချစ်ချင်ဘူးတခါလေဘုရားသခင်ပေါ်မှာယုံမသံလျာစိတ်တွေရှိတယ်တခါတည်းရန်ဘုရားသခင်ပေါ်မှာကျွန်တော်တို့မေကွန်းပေါင်းညောင်များစွာကျွန်တော်တို့မေးပါတယ်တိုးတော်ညာလေတမန်ကျမ်းစာထဲမှာဘုရားသခင်ကနော်ကျွန်တော်တို့လောကလူသားတွေကိုလုံးဝအုပ်တုံးကျွန်တော်တို့ကိုချစ်လျက်ရှိတယ်ဆိုတာဒါကျွန်တော်တို့ဒါဒုတိယအချက်အနေနဲ့နားလည်ဖို့ဖြစ်ပါတယ်တတိယအချက်အနေနဲ့ကတော့တဲ့ကျွန်တော်တို့နဲ့ဘယ်လိုသက်ဆိုင်တယ်လဲတဲ့ကျွန်တော်တို့နဲ့ဘယ်သက်ဘယ်လိုသက်ဆိုင်တယ်ဟုတ်ပြီကျွန်တော်တို့လည်းဒီနေ့လောကထဲမှာနေတိုင်းအသက်ရှင်တဲ့အခါမှာအတားအဆီးတွေအမျိုးမျိုးရှိပါတယ်အခက်အခဲတွေလည်းအမျိုးမျိုးနဲ့ကျွန်တော်တို့ကြုံရသို့တော်ညာလေအဲ့ဒီကျွန်တော်တို့စိတ်ပြတ်မှုတွေလည်းအများကြီးကျွန်တော်တို့ကအာဒီကျတဲ့ကျွန်တော်တို့ဟလာယောဂဗျာဆိုရင်လည်းအများကြီးပဲတော့ကျွန်တော်တို့သေချေပြက်ကျွန်တော်တို့ပတ်စံရှိတော်ညာလဲဆေးဝယ်ခြင်းနဲ့အောက်ဆီဂျင်အိုးတွေလိုခြင်းနဲ့ကျွန်တော်တို့ဘလုံးမမရအောင်အခက်ခဲအဲ့ဒါကကျွန်တော်တို့ဒီနေ့ကြုံတွေ့ရတဲ့အခက်ခဲတွေအတားအဆီးတွေအမျိုးမျိုးကျွန်တော်တို့ကြုံတွေ့ရတော်ညာလဲတဲ့ကျွန်တော်တို့လုံးဝစိတ်မပြောင်းကြံပါသေးတယ်ကျွန်တော်တို့ရှောင်းလန်းရမယ်လက်ခီက3645ရက်ကြံသေးတယ်ဒီနေ့မှ20ရက်ပဲရှိသေးတယ်နော်365ရက်တစ်နှစ်စာမှာ20ရက်တော့ပြီးသွားပြီ345ရက်တော့ကြံသေးတယ်သို့တော်ညာလေကျွန်တော်တို့လုံးဝစိတ်မပြည့်နဲ့เนาะဘာဖြစ်လို့ကျွန်တော်စိတ်မပြည့်လို့ပြောရလဲဆိုတော့ကျွန်တော်တို့တမန်ကျမ်းစာကိုကြည့်ပြီးတော့ကျွန်တော်တို့ခွန်အားယူဖို့ဖြစ်ပါတယ်ကျွန်တော်တို့တစ်ပေခန်းကြီးငါအပိုင်းငယ်ခုနဲ့မှာတဲ့ဘုရားသခင်ကငါဒီတဲ့သင်တို့ကိုဂတိနဲ့ကြည့်ရှုတော်မူသောဖရာတဲ့ဘုရားသခင်ကကျွန်တော်တို့ကိုဂတိနဲ့ကြည့်ရှုတယ်အဲ့ဒါကြောင့်ကျွန်တော်တို့လုံးဝစိတ်မပြည့်အောင်အခက်ခဲကျွန်တော်တို့ကြုံတွေ့ရမယ်အတားအဆီးတွေကျွန်တော်တို့ကြုံတွေ့ရမယ်သို့တော်ညာလေကျွန်တော်တို့ကိုချစ်တဲ့ဘုရားသခင်ကကျွန်တော်တို့ကိုတတိနဲ့ကြည့်ရှုတယ်ဆိုတာတစ်ပေခန်းကြီးငါအပိုင်းငယ်ခုနှစ်မှာကျွန်တော်တို့ပြောထားပါတယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့လောကရဲ့လက်ကြီးကိုကျွန်တော်တို့ဖျားနဲ့အတူရှောက်လန်းဖို့တော့အရေးကြီးပါတယ်ပြီးရင်နောက်ကျွန်တော်တမန်ကျမ်းစာကိုစစ်ကြည့်တယ်နော်ကျွန်တော်တမန်ကျမ်းစာလည်းပဲအားပေးခြင်းပါတယ်နော်ကျွန်တော်120နဲ့တခုမြောက်သောဆာလာအပိုင်းငယ်လေးမှာအားတယ်နော်ဖရာသခင်ဒီတဲ့ငိုက်မီအိပ်ပျော်ခြင်းရှိတော်မမူတဲ့အားတိတ်ကောင်းတာဗောနော်ကျွန်တော်တို့ကိုဒီနေ့လောကမှာလူဖြစ်အားတဲ့ငိုက်မီအိပ်ပျော်ခြင်းရှိတော်မမူငါအမြဲတမ်းမင်းတို့ကိုစောင့်ကြည့်နေတယ်ဒါဆိုကျွန်တော်တို့ရဲ့အတ္တမှာအေးအေးချမ်းချမ်းကျွန်တော်တို့ဒီနေ့ကောင်းကောင်းမွန်မွန်နေထိုင်စားတောက်ရတယ်เนาะဒါဖခင်ရဲ့မေတ္တာတွေဖြစ်ပါတယ်အဲ့ဒီမေတ္တာကကျွန်တော်တို့အပေါ်မှာကြီးပါတယ်เนาะကျွန်တော်တို့တမန်ကျမ်းစာထဲမှာပြန်ကြည့်ရှင်မသဲခရုဝေကျမ်းဟလာကျွန်တော်တို့ကြည့်တဲ့အခါမှာဟလာအခက်ခဲတွေအများကြီးပဲဟလာတပည့်တော်တွေနဲ့သူကအကောင်းဆုံးဟောပြောတယ်သွန်သင်တယ်ဆုံးမတယ်အနာရောဂါတွေလည်းငြိမ်းတယ်38နှစ်ပတ်လုံးဝေဒနာတွေလည်းသူငြိမ်းတယ်စနေနေ့ပလုံးသွေးသွနာဆွဲနေတဲ့အမျိုးသမီးလည်းသူငြိမ့်နေ။နောက်ဆုံးဟလာသူကျွန်တော်တို့ရဲ့အခက်ခဲတွေအဲ့ဒီလောက်ကောင်းတာကိုသူလုပ်တာတခါလီယံဖာရီရှဲရီယာတမျိုးကျန်တဲ့ပုံကိုယ်တွေကတမျိုးပေါ့နော်။ဘာသာရေးခေါင်းဆောင်တွေကလည်းတမျိုးအမျိုးမျိုးသူအခက်ခဲတွေသူကြုံတွေ့ရတယ်။သို့တော်ညာလည်းအဲ့ဒီထဲကပို့ဆိုးတာကသူ့ရဲ့တပည့်တော်တွေနော်။ပေတုဆိုရင်လည်းကိုရောတဲ့အဲကျက်မတော်ခင်အာသခင်ယေရှုကိုသုံးအဲ့ဒါသုံးကောင်ငြင်းနေเนาะတကယ်တော့တခိယေရှုပြာလူနာတွေကိုငြိမ်းတာသူမြင်တယ်เนาะအဲ့ဒါဂါလိလဲအိုင်ကိုပြတ်တယ်လေးမုံတိုင်းကိုငြိမ်းစတာလဲသူမြင်တယ်တကယ်တော့အဲ့ဒီမှာယုံအသက်ရှင်ရမှာဒါပေမဲ့ချက်မတော်ခင်သုံးကပေတူငြင်းခဲ့ပါတယ်အဲထွန်တီးတူပဲသူ့ရဲ့တပည့်တော်ဖြစ်တဲ့ခုနကသောမတ်သူ ਆ လေတဲ့ကျွန်တော်ကတော့မြင်ရမှာတဲ့စမ်းသပ်ပြမှာကျွန်တော်ယုံတယ်တော့သူရှင်မြန်တက်ရောက်တဲ့ခါကျတော့သူဟာအစမ်းသပ်ခံတယ်စမ်းသပ်လိုက်တဲ့ခါကျတော့အာဟုတ်တယ်ကျွန်တော်တို့ရဲ့အရှင်ကျွန်တော်တို့ရဲ့သခင်ပဲအဲ့ဒီလိုမျိုးတပည့်တော်တွေလည်းရှိတယ်တကယ်တော့ဟလာချစ်ဖို့မကောင်းပါဘူးဒါတော့ကောင်းတာကိုလှုပ်ပြခဲ့တယ်မေတ္တာတွေပေါ်ပြခဲ့တယ်အာလူနာတွေကိုငြိမ်းစေတယ်အဲကောင်းသောတရားကြီးဤလေးတိုက်ကျွေးရသားနဲ့အဲ့ဒီလိုမျိုးတပည့်တော်တွေလည်းရှိတယ်တကယ်တော့
စပွဲဝိုင်းထဲမှာခေါ်ပြီးတော့အတူညစာတော်မစားတဲ့သို့တော်ညာလေကျွန်တော်တို့ပြန်ကြည့်တဲ့အခါမှာအကေရေချူကတကောခန်းကြီးကြောက်အပဲတကောခန်းကြီး17ပိုင်းငယ်26မှာအကေရေချူကတပည့်တော်တွေခေါ်ပြီးတော့စပွဲပေါ်မှာနောက်ဆုံးညစာစားတဲ့အခါမှာအားလုံးကိုသူခေါ်ပြီးတော့ညစာစားတော်တွေ့ရတယ်အတိတ်ပဲကပါလေတကယ်တော့ကျွန်တော်တို့ပြန်ကြည့်တဲ့အခါမှာရှေ့မှာအကောင်းဆုံးလုပ်ခဲ့တော်ညာလေတပည့်တော်တွေဟလာအမျိုးမျိုးယုံမာတန်တရားစီနဲ့အမျိုးမျိုးညင်းပယ်မှုတွေသူကြုံရတယ်သို့တော်ညာလေသူဟာတပည့်တော်တွေကိုသူနောက်ဆုံးညစာစားတဲ့အခါမှာလက်ရည်တပြင်းဒီစပွဲဝိုင်းထဲမှာအတူတကွစားတယ်အတိတ်ပဲကပါလဲဆိုတော့မင်းတို့ကိုတဲ့လောကလူသားတွေတဲ့ငါချစ်တယ်ပေတျူးတဲ့ငါချစ်တယ်တဲ့သောမန်တဲ့မင်းကိုလည်းငါချစ်ပါတယ်တဲ့နော်ဘုရားသခင်ကပညာပြတဲ့ဘုရားမဟုတ်ဘူးမေတ္တာတရားပြတဲ့ဘုရားဖြစ်ပါတယ်အဲ့ဒီနောက်ဆုံးညစာစားတဲ့စပွဲဝိုင်းထဲမှာခொနဲ့ကပေတျူးလည်းပါတယ်တော်မှလည်းပါတယ်အတိဘေကမင်းတို့ကငါချစ်တယ်မင်းတို့ကငါနားလဲပေးတယ်မင်းတို့ငါခွင့်တော်ပေးတယ်အဲ့ဒါဖရာရဲ့မေတ္တာအဲ့ဒီလောက်ကောင်းတဲ့တခါလေးကြီးမားတဲ့ဖရာရဲ့မေတ္တာကိုကျွန်တော်တို့တခါလေးတန်ဖို့မထားဘူးเนาะကျွန်တော်တို့ကပ်ပေါ်ပေါ်အင်းနဲ့မိဂုံမောင်းမြောက်များစွာကျွန်တော်တို့မိခဲ့ပါတယ်သို့တော်ညာလေဒီနေ့ဖရာသခင်တမန်ကျမ်းစာထဲမှာမင်းတို့တဲ့လောကမှာအခက်ခဲတွေရှိမယ်မင်းတို့တွေအတားအဆီးတွေရှိမယ်မင်းတို့တွေဒုက္ခဆင်းရဲတွေရှိမယ်သို့တော်ညာလေတဲ့ငါကမင်းတို့ကိုတဲ့မိဘမဲ့ဖြစ်စေခြင်းကစွန့်ပြည့်ရမထားဘူးတဲ့ငါတဲ့တတိတော်ရှိတယ်တဲ့နော်တိပေခန်းကြီးငါအပိုင်းရဲ့ခုနှစ်မှာတတိနဲ့ကြီးရှိတော်မူသောဘုရားဖြစ်တယ်120တခုမြောက်သောစာလအပိုင်းငယ်လေးမှာဘုရားသခင်ကငါဟာတဲ့ငိုက်မီအိပ်ပျော်ခြင်းရှိတော်မူတဲ့တတိနဲ့ကျွန်တော်တို့အမြဲတမ်းကြည့်ရှုတယ်ဒါကြောင့်ကျွန်တော်တို့ရှောက်လန်းရမယ်လောကရဲ့လမ်းခီ345ရဲ့ကျမ်းပါသေးတယ်သို့တော်ညာလေဒီအကြောင်းတရားတွေကိုတမန်ကျမ်းစာထဲမှာမြင်တွေ့ခြင်းအပြင်အဘယ်အမှုကိုမှကျွန်တော်တို့စိုးရိမ်ကြောက်ကြခြင်းမရှိဘဲနဲ့ကျွန်တော်တို့ဘုရားနဲ့အတူလောကထဲမှာရှောက်လန်းအသက်ရှင်ဖို့လိုပါတယ်